မင်္ဂလာပါဒီနေ့တော့ကျွန်တော်တို့ AI နဲ့ cover song လေးလုပ်ကြည့်မယ် cover song ဆိုတာထပ်စားလို့ရှိရင်တော့သူကအစိုးတန်းတွေကိုပြောင်းပေးရဆိုရင်ပုံမှန်လိုက်မယ်ဗျအဲ့တော့ပထမဆုံးတစ်ခုကတော့ကျွန်တော်ဗာနဲ့လုပ်မလဲဆိုလို့ရှိရင် cover AI ဆိုတာဒီနဲ့လုပ်ကြည့်မယ်နော် COV ရ AI အဲ့ထက်ဝင်လိုက်မယ်ဝင်ပြီးသွားရင် cover AI နဲ့ဝင်မယ်ဒီကောင်အကောင့်တော့တစ်ခုအကောင့်ဖွင့်စရာတော့မလိုဘူးနော်အဲ့မှာ enter ကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးသွားရင်ဒီဟာလေးကအမားလေးနှိပ်လိုက်ပါဗျာအမားလေးလုပ်ပြီးသွားလို့ရှိရင်ကိုကြိုက်တဲ့သချင်းကိုပြောင်းချင်တဲ့သချင်းကိုကျွန်တော်ရွေးလိုက်မယ်နော်အဲ့တော့ကိုယ်ဆက်ထဲမှာရှိရင်တော့ upload your file ပေါ့တကယ်လို့ YouTube ကသချင်းတွေပါတွေကိုတမ်းပြီးထည့်ချင်တယ်ဆိုလို့ရှိရင်နော်ဒီမှာ enter your audio URL ဆိုတာလေးကိုကျွန်တော်တို့ရွေးပြီးတော့ထည့်ရမှာဖြစ်ပါတယ်ခင်ဗျအဲ့တော့ဒါကတော့ကျွန်တော်တို့ကိုယ်ဆက်ထဲမှာရှိတဲ့အကောင်ကိုထည့်မှာဖြစ်ပါတယ်ဒီမှာတော့ကျွန်တော် YouTube ကသချင်းလေးတစ်ပုဒ်ကိုကျွန်တော်သချင်းလေးတစ်ပုဒ်ကိုပဲကျွန်တော်ထည့်ပြလိုက်မယ် okayအဲ့တော့ကျွန်တော် YouTube ကိုသွားပြီးတော့ကျွန်တော်သချင်းလေးတစ်ပုဒ်ကိုရှာကြည့်လိုက်မယ်ဗျာနော်အဲ့ဒါလေးကိုလည်းကျွန်တော်အမြန်လေးပဲကြော်ချလိုက်မယ် okay အဲ့တော့ကျွန်တော်သချင်းလေးတစ်ပုဒ်ကိုကျွန်တော်ယူလိုက်မယ်သူ့ရဲ့ link လေးကိုကျွန်တော်ယူလိုက်မယ်ယူပြီးတော့ enter your audio URL ဆိုတာလေးကိုကျွန်တော်ထည့်လိုက်မယ်ပြီးရင် tag လိုက်မယ် okay ပြီးပါပြီပြီးသွားလို့ရှိရင်ကျွန်တော်တို့အတန်ကိုရွေးရမယ်ဗျာနော်အတန်ရွေးရမယ်ဆိုတော့အဲ့မှာအတန်တွေအများကြီးရှိတယ်ကိုကြိုက်တဲ့အတန်တစ်ခုကိုရွေးလိုက်ပါနော်ကျွန်တော်လည်းဒီမှာအဆင်ပြေတဲ့ဟာတစ်ခုကိုကျွန်တော်ရွေးလိုက်မယ်ဗျာကိုကဘလို့အတန်ပြောင်းချင်တာလဲပေါ့နော်ကိုကဘလို့အတန်ဖြစ်ချင်တာလဲပေါ့နော်အဲ့တော့ကျွန်တော်တွေ့တဲ့ဟာလေးတစ်ခုကိုကျွန်တော်အဆင်ပြေသလိုကျွန်တော်ရွေးလိုက်မယ်okay ပြီးသွားလို့ရှိရင်တော့ကျွန်တော်တို့က mail လိပ်စာလေးထည့်ရမယ်အဲ့ mail လိပ်စာတွေကိုသူက link လေးပို့ပေးမှာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ mail ဝင်လို့ရတဲ့ mail ကိုပဲကျွန်တော်တို့ထည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် mail လိပ်စာလေးတစ်ခုကျွန်တော်ထည့်လိုက်မယ်နော်ထည့်ပြီးအမှန်ချစ်မယ်အမှန်ချစ်ပြီးတော့ let's go သွားမယ်အဲ့တော့အဲ့မှာတခုရှိတာကဒီကောင်ကအချိန်လေးတစ်ခုတော့စောင့်ရတယ်ဆိုတော့မေးတဲ့ကိုချက်ချင်းမရောက်ဘူးသူလည်းပြောထားတယ် in 5 minutes ဆိုပြောထားတယ်ဗျာဒါပေမဲ့တစ်ခါကျရင်လည်းနည်းနည်းလေးကြာတယ်ဒါပေမဲ့အများကြီးတော့မကြာဘူးလို့ဆိုခံမှန်းကြည့်ပါဗျာအဲ့လောက်5 minutes လောက်တော့ကြာမှာပေါ့အဲ့တော့အခုလောလောဆယ်တော့ကျွန်တော်ဒီမှာမေးရကျွန်တော်ဝင်ကြည့်တယ်မရသေးဘူးမရသေးတဲ့အတွက်ကြောင့်ခဏစောင့်မယ်okay အခုဆိုတော့ကျွန်တော်တို့မေးတဲ့ကိုအတန်လေး link လေးတစ်ခုရောက်လာပြီပါနော်အဲ့ဒါလေးကိုကျွန်တော်ဖွင့်ပြမှာဖြစ်ပါတယ်အဲ့တော့အဲ့ mail လေးကိုဝင်လိုက်မယ်ဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ link လေးကိုသွားလိုက်မယ် link လေးကိုသွားလိုက်လို့ရှိရင်ကျွန်တော်တို့သချင်းလေးတစ်ပုဒ်ကိုအတန်ပြောင်းလာတဲ့သချင်းလေးတစ်ခုရမှာပေါ့ဗျာနော်အဲ့ဒါလေးကိုကျွန်တော်တို့အတူတူနည်းနည်းနားထောင်ကြည့်အောင်Okay 变 height နဲ့နားထောင်ကြည့်အောင်လုံးနဲ့တစ်ချက်နားထောင်ကြည့်မယ်Okay အဲ့ဒါကိုကြိုက်တဲ့ low ကြိုက်လား high ကြိုက်လား standard ကြိုက်လားပြီးသွားလို့ရှိရင်ကျွန်တော်တို့ download ဆိုတာကိုကျွန်တော်နှိပ်ကြည့်မယ်ကိုလိုချင်ရင်ပေါ့အဲ့မှာတစ်ခုရှိတာကသူက copy ရှိတယ်နောက် get stamp ရှိတယ် get video ရှိတယ်နောက်တစ်ခုက full sound ဆိုပြီးရှိတယ်အဲ့တော့အဲ့ဟာတွေအကုန်လုံးကထဲမှာ get video တစ်ခုပဲကျွန်တော်တို့က free ဆိုလို့ရှိရင် download ချလို့ရမှာဖြစ်ပါတယ်ခင်ဗျကျန်တာတွေအကုန်လုံးကတော့ဘလို့မှဘာမှ download ချလို့မရပါဘူးအဲ့လိုပဲဒီလိုပဲပေါ်နေမှာပေါ့နော် unlimited full access လို့ကျွန်တော်ရှိရင်တစ်လကို $2.99 ပေးပါဆိုပြီးတော့ရမှာဖြစ်ပါတယ်နောက်ဗီဒီယိုကို download ချတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အဲ့မှာပြထားတဲ့45စက္ကန့်စာကိုပဲကျွန်တော်တို့ကဒီget video full sound လည်းမရဘူးเนาะ get video ပဲရနိုင်မယ် get video နဲ့ပဲ45စက္ကန့်စာရတယ်အခုကျွန်တော် get video နဲ့45စက္ကန့်စာကျွန်တော် download ချပြပါမယ်အဲ့တော့နောက်တစ်ခုရှိတယ်နောက် AI နဲ့အဲ့လိုအတန်ပြောင်းတဲ့ cover လုပ်တဲ့အတန်ပြောင်းတဲ့ AI site လေးတစ်ခုရှိတယ်အဲ့ကောင်ကတော့ကျွန်တော်တို့3မိနစ်စာလုံးရမယ်ကိုတချင်းတစ်ပုံလုံးစာရမယ်ဗျအဲ့ကောင်ကတော့နောက်အဲ့ဟာလေးကိုကျွန်တော်တစ်ချက်ပြမယ်အဲ့ဒါမပြခင်မှာကျွန်တော်တို့ download ချထားတဲ့အတန်လေးကိုကျွန်တော်ထပ်ပြီးတော့ဖွင့်ပြမှာဖြစ်ပါတယ်ခင်ဗျOkay ဒါကတော့ AI cover AI နဲ့ကျွန်တော် cover လုပ်တဲ့ဟာလေးကိုပြောခဲ့တာဖြစ်ပါတယ်ကဲဒီကတော့ကျွန်တော်တို့သချင်းတစ်ပုဒ်လုံးကိုရတဲ့ဟာလေးနဲ့ကျွန်တော်လုပ်ပြမယ်ဒါပေမဲ့သူကတော့ vocal တီးတန့်လိုအပ်တယ်
နော် vocal တီးတန်းလိုအပ်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အစကဟိုပထမမှာကျွန်တော်ပြောခဲ့သလိုပေါ့နော်ကိုလုပ်ချင်တဲ့တခြင်းရဲ့ vocal နဲ့တီးလုံးနဲ့ခွဲထုတ်ပေးရမယ်ခွဲထုတ်တဲ့ဟာကိုလည်းကျွန်တော်အရင်ဗီဒီယိုလေးကျွန်တော်လုပ်ထားတာရှိတယ်အဲ့ဒါလေးကိုကျွန်တော် description မှာကျွန်တော်ရေးပေးထားမှာဖြစ်ပါတယ်ခင်ဗျ Okay အဲ့ဒါတော့ပါလဲဆိုရင်ကျွန်တော်တို့အခု musicfy.lol ဆိုတာလေးဖြစ်ပါတယ်နော် MUSI C musicfy.lol ဖြစ်ပါတယ်အဲ့ကောင်လေးကိုကျွန်တော်တို့ကနော် free အကောင့်လေးဖွင့်လိုက်မယ်ဗျာနော်ပထမတစ်ခုကတော့အကောင့်ဖွင့်စရာမလိုဒီကောင်ကတော့အကောင့်ဖွင့်ရမယ်ကျွန်တော်တို့အကောင့်လေးဖွင့်လိုက်မယ်နော်ဖွင့်ပြီးသွားလို့ရှိရင်အခုလိုလည်းမြင်ရမှာပေါ့ဗျာအခုလိုမြင်ရမယ့်အချိန်မှာကျွန်တော်ကတော့အရင်တော့ခုနကပြောသလိုပဲဒီ vocal ကိုပြောင်းမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ vocal link လေးကိုကျွန်တော်နော်အတန်းနဲ့ဒီလုံးနဲ့ပြောင်းထားတဲ့နေရာမှာ vocal link လေးတစ်ခုကိုပဲကျွန်တော်ယူလိုက်မယ်နော်အဲ့တော့ကျွန်တော် vocal ကြီးကိုပဲကျွန်တော်ယူလိုက်မယ် audio file ကိုကျွန်တော်ထည့်ပေးလိုက်တယ်အဲ့မှာသူရေးတဲ့အတိုင်းပဲ20 megabyte တော့မှပို့အောင်20 megabyte ပို့လို့ရှိရင်တော့လည်း mp3 နဲ့ convert လေးတစ်ခုခုဟို format factory နဲ့ convert လေးတစ်ခုလောက်လိုက်ပါဗျာနော် okay ထည့်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဘေးမှာ select out and article ဆိုတာလေးကိုရွေးမယ်ဘယ်သူအတန်လိုချင်တာလဲပထမတော့ကလိုပဲဗျာနော် select and artist ဆိုလေးကျွန်တော်ရွေးလိုက်မယ်ရွေးပြီးသွားလို့ရှိရင်အဲ့မှာအများကြီးပဲနော်ကိုကြိုက်တဲ့ artist ကိုကြိုက်တဲ့အတန်တစ်ခုခုကနားထောင်ကြည့်ဗျာသူ့အတန်လောက်ဖြစ်ချင်တာလားဘာအတန်ဖြစ်ချင်တာလဲနော် male female pop rap R&B punk alternative အစရှိသဖြင့်အများကြီးရှိတယ်အဲ့ဟာတွေကနေမှကိုကြိုက်တဲ့အတန်ကိုရှာဗျာကိုပြောင်းချင်တဲ့အတန်ကိုတစ်ချက်ရှာလိုက်မယ်ရှာပြီးသွားလို့ရှိရင်ကျွန်တော်တို့ဆက်လက်ပေးလိုက်ပေါ့ဗျာနော်အခုကျွန်တော်ယောက်ျားကျွန်တော်တချင်ကယောက်ျားလည်းဖြစ်တဲ့ကြောင့်ကျွန်တော်မိန်းမတန်ကိုပဲကျွန်တော်ပြောင်းပေးလိုက်အဲ့မှာတော့ခတ်ထားတဲ့ဟာလေးတွေကတော့မရဘူးပေါ့ဗျာတော့မခတ်တဲ့ဟာလေးကတော့ရမှာပေါ့နော်အဲ့တော့ကျွန်တော်တို့မှရွေးလိုက်ပြီးအောက်မှာ set pitch ဆိုတာရှိတယ် pitch ကတော့ပြောင်းချင်ပြောင်းကျွန်တော်ကတော့ pitch မပြောင်းတာဟုတ်ဒီမှာတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့တချင်နဲ့အတန်နဲ့ကကီးကျွန်တော်တီးလုံးနဲ့ဒီအတန်နဲ့ကီးလွဲသွားမှဖြစ်တဲ့ကြောင့် pitch မပြောင်းမိသလိုနဲ့ pitch ပြောင်းပြီးတော့စမ်းချင်လဲစမ်းကြည့်ပါဗျာနော်ဟုတ်ပြီးရင်ကျွန်တော် remix ဆိုတာလေးကိုကျွန်တော်နှိပ်ပေးလိုက်မယ်အဲဒါဆိုသူ့ဘက်နဲ့သူနော်လုံနေလိုက်မယ် okay ရလာပြီဆိုလို့ရှိရင်ကျွန်တော်တို့နားထောင်ကြည့်ရအောင်Let me干了他的钱的歌，那面碰他的爱什么？没变那不少人呢，追求得有类人面孔，好难逃的你面貌。没变那不少人呢，那就没了没有那一点。အဲ့တန်လေးရတာပေါ့ဗျာအဲ့တန်ကိုကျွန်တော်တို့က download ချမယ် download ချလို့ရတဲ့ဟာကိုတော့ကျွန်တော် bandlab ထဲကိုထည့်ပြီးတော့သူကပြန်ပြီးတော့နောက်ဟိုကျွန်တော်တို့အတီးလုံးနဲ့အတန်နဲ့ပြန်ပေါင်းရမှာပေါ့နော်ဒီကောင်လေးကတော့ next step လေးရှုပ်တယ် step လေးများသွားတယ်ဒါပေမဲ့တပုတ်လုံးစာကိုကျွန်တော်တို့ရမှာဖြစ်ပါတယ် okay အဲ့ဆိုလို့ရှိရင်အခုကျွန်တော်တို့ bandlab ထဲသွားမယ် bandlab ထဲမှာ new project ဆိုတာလေးကိုကျွန်တော်တို့ဝင်လိုက်မယ်ပြီးပါလို့ရှိရင်တော့ကျွန်တော်တို့လုပ်ထားတဲ့တီးလုံးရဲ့အတန်ရဲ့နှစ် line ကိုကျွန်တော်တို့ပေါင်းထည့်လိုက်မယ်ပေါင်းထည့်ပြီးကိုလိုသလိုအတန်လေးနဲ့ပမာချိန်မယ်ပေါ့ဗျာချိန်ပြီး export ထုတ်မယ်ပေါ့ဒါပါပဲပမာတွေတူကျွန်တော်တို့မရှိဘူးပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးအတန်လေးတွေကျွန်တော်တို့ထည့်လိုက်မယ် vocal တစ် line ကျွန်တော်ပြင်ထားတဲ့ vocal တစ် line ရဲ့ပြီးသွားလို့ရှိရင်အတီးတစ် line ရဲ့နော်ကျွန်တော်တို့ပေါင်းရောထည့်လိုက်မယ်干了他的钱的歌，那面碰他的爱什么？没变那不少人呢，追求得有类人面孔，好难逃的你面貌。没变那不少人呢，那就没了没有那一点。okay အဲ့ဆိုပြီးသွားလို့ရှိရင်ကျွန်တော်ဒီမှာတော့အများကြီးမလုပ်ပြတော့ဗျာနော်ဟိုကိုအတန်အတိုးအကျယ်လေးလို့တို့ချိန်မယ်ဗျာပြီးရင် save လုပ်လိုက်မယ် save လုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီကောင်ကို download ချခြင်းလဲဆိုလို့ရှိရင်ကျွန်တော် save လုပ်ထားတဲ့ file ရှိသွားမယ်သွားပြီးသွားလို့ရှိရင် download ချမယ်ပေါ့အဲ့မှာဘာနဲ့ download ချပါလဲเนาะကျွန်တော်ဒီမှာတော့ mp3 နဲ့ပဲကျွန်တော်เนาะ download ချလိုက်မယ်
အခု download ချပြီးရင်တော့ကျွန်တော်တို့ download folder လေးကိုတွားပြီးတော့ကျွန်တော်တစ်ချက်ဖွင့်ပြပေးမယ် မင်းပြန်လာဖို့ဆောင်ရင်လေတော့ Okay ဒါကတော့ကျွန်တော်တို့ AI နဲ့အတန်လေးတွေပြောင်းမယ်အတန်ပြောင်းပြီး cover လေးတွေလုပ်ချင်တဲ့ပေါ်တာတွေအတွက်ကျွန်တော်သိသလောက်လေး share လုပ်ခဲ့တာဖြစ်ပါတယ်ခင်ဗျအားလုံးပဲ thank you ပါ